Myanmar Democracy Kaungsaung Dawn San Suu Kyi ko VOA Myanmar Bai a season yume tan cha ga ti tan twet song mi myan kae da phit par de khmya. Myanmar Democracy Kaungsaung Dawn Aung San Suu Kyi ko naingan ye phit sin rwe ma lulu lat lat pa win khwin pe bo Myanmar sit so ya ko naingan daga kaungsaung rwe ga taung so ni ba de. Dawn Aung San Suu Kyi lo myaw la de atwe chou so ja de de chain ne ma Dawn Aung San Suu Kyi ye long chong ye ko so yin ne chaung le thau phaw pyaw so ja ba de. Naingan daga kaungsaung de chu ye taung pyan che rwe ko ma su myan mon ga tin pya pe ba le me shin. Myanmar nang ngam ma Dawn Aung San Suu Kyi ne a che chauk ga lut de so de tadin ko ja de so yin me American Tamara Barack Obama ga Dawn San Suu Kyi ha tu ye tu ye kaung ti yauk ba be lo jin nya che thauk pyan pi lo chou so ba de Myanmar nang ngam ma chan ni de de nang ngai ye a chin da de a long ko pyan lwet pe bo ko le di Japan ma Japan ye America ye Russia ye tou nang ngai di thait thi si we we lou ni de niya ga ni pi lo Tamara Obama ga taung so ba de ဒီလွတ်မြောက်လာတဲ့တဲ့င်းကိုကြိုးဆိုသူတွေထဲမှာဟီရိုရှိမာအနုမြူဘုံးတံခံခဲ့ရသူတွေအတွက်ဂျပန်နိုင်ငံမှာအောက်မေ့ဘွယ်အခမ်းအနားတက်ရောက်နေတဲ့တိဘက်ဘာသာရေးခေါင်းဆောင်ဖုန်းတော်ကြီးဒလိုင်လာမလည်းပါဝင်ပါတယ် Most welcome where I overjoyed right တဲ့ကိုကြိုးဆိုပါရဲဖုန်းကြီးကတော့အကြီးအကျယ်စိတ်ချမ်းသာတယ်ဒါစိတ်ကောင်းတယ်အရင်နှစ်တွေအများကြီးကတည်းကဒီလိုလွတ်ပေးဖို့စီအစိုးရကိုဖုန်းကြီးမေတ္တာရခံခဲ့တာပါသူတို့အနေနဲ့ဗုဒ္ဓဘာသာတွေဆိုရင်ဖယားရှင်ရဲ့အဆုံးအမကိုနာခံလိုက်နာသင့်ပါတယ်သီးခံမေတ္တာထားသင့်ပါတယ်ဒေါ်ဆန်းစုကြည်လွတ်မြောက်လာတဲ့နေ့တုန်းကထောင်ထဲချီတဲ့ထောက်ခံသူတွေဟာတက္ကသိုလ်ဒါလန်နေအိမ်ရှိမှလာရောက်စုဝေးနှုတ်ဆက်ခဲ့ကြတာပါမြန်မာပြည်သူတွေနဲ့ဒေါ်ဆန်းစုကြည်ကြားမှာအဆက်ဖြတ်ထားဖို့ကြိုးစားတဲ့စစ်အစိုးရရဲ့လှုပ်ရက်တွေအောင်မြင်မှုမရှိပါဘူးလို့ပြောခဲ့သူကတော့အိုင်ယာလန်နိုင်ငံကနိုဘယ်ငြိမ်းချမ်းရေးဆုရှင်Marie Corrigan Macquarie ပါ Despite the efforts of the military regime in Burma သူကိုဥဆောင်ခွင့်မရအောင်ပြည်သူတွေကိုဘလို့ပဲပိတ်ပင်ခဲ့ပေမဲ့ဒေါ်အောင်ဆန်းစုကြည်ရဲ့စွမ်းအားအမျှော်အမြင်နဲ့ယုံကြည်မှုတွေဟာဒီမိုကရေစီရရှိရေးအတွက်ဆက်ပြီးရုန်းကန်နေကြတဲ့မြန်မာပြည်သူတွေအတွက်ရှေ့ဆောင်လမ်းပြဖြစ်နေသေးပါဒေါ်အောင်ဆန်းစုကြည်လွတ်မြောက်ရေးအတွက်ကြိုးပမ်းခဲ့တဲ့ဥပမာတွေကိုယူပြီးတော့ယုံကြည်ချက်ကြောင့်တခြားအချင်းချခံနေရတဲ့သူတွေလွတ်မြောက်ရေးအတွက်ဆက်လက်ကြိုးပမ်းသွားဖို့အရေးကိုလည်းစော်ဩနေကြပါတယ်အဲ့ဒီထဲမှာမြမအရေးကိုဒီဇိုင်းမမတ်လုပ်နေတဲ့ Nobel ငြိမ်းချမ်းရေးဆုရှင် Jody Williams လည်းပါပါတယ်။ Australia ဝန်ကြီးချုပ် Julia Gillard ကလည်းဒေါ်အောင်ဆန်းစုကြည်လွတ်မြောက်ပြီဆိုတဲ့သတင်းကြားကြားချင်းမှာပဲ Certainly the Australian government would want to say to Australia အစိုးရအနေနဲ့ပြောချင်တာကတော့ဒေါ်အောင်ဆန်းစုကြည်ကိုလွတ်ပေးလိုက်ပြီးတဲ့နောက်သူမရဲ့ဘေးကင်းလုံခြုံမှုကိုမြမစစ်အစိုးရကတာဝန်ယူပေးဖို့ပါ။နောက်မှလည်းထပ်မံဖမ်းဆီးချုပ်နှောင်တာမျိုးတွေမလုပ်ဖို့တောင်းဆိုချင်ပါတယ်။ဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာတာကိုကြိုဆိုကြပါမယ်လေဒီလွတ်မြောက်မှုဟာမြန်မာနိုင်ငံမှာနိုင်ငံရေးဖိနှိပ်မှုတွေအဆုံးသတ်သွားပြီလို့တော့နိုင်ငံတကာခေါင်းဆောင်တွေကမတတ်မှတ်ကြပါဘူး Still complete uncertainty from ဒေါ်အောင်ဆန်းစုကြည်အနေနဲ့လွတ်လွတ်လပ်လပ်လှုပ်ရှားခွင့်ရှိမရှိအခုချိန်ထိရေးရရမသိရသေးပါဘူးနိုင်ငံရေးလှုပ်ရှားခွင့်တွေမှာပါဝင်ခွင့်ရှိမရှိဆိုတာရောလွတ်လပ်စွာပြောဆိုစည်းရုံးခွင့်တွေရှိမရှိဆိုတာကိုရောသေသေချာချာမသိရသေးပါဘူး။ဒါကြောင့်လဲနိုင်ငံတကာအတိုင်းအဝိုင်းတစ်ခုလုံးကနေမြန်မာစစ်ဆုအကိုရှေ့မှာ PR တွေဆက်ပေးနေဖို့လိုပါတယ်။ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့လူထုကိုအခြေခံပြီးတော့ဒီမိုကရေစီရေးအတွက်ဆက်လက်ဆောင်ရွက်သွားမယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောပါတယ်။ဒီလိုဆောင်ရွက်တဲ့အခါအကန့်အသတ်တွေဘယ်လောက်ရှိမလဲ။မြန်မာအိမ်နီးချင်းနိုင်ငံတွေကလည်းဒါကိုစောင့်ကြည့်နေကြတယ်လို့ဆိုပါတယ်။ Of course Aung San Suu Kyi's role ဒေါ်အောင်ဆန်းစုကြည်အနေနဲ့ဘလို့ခန့်ခန့်တားကနေပြီးတော့ဆက်ပြီးတော့ပါဝင်လှုပ်ရှားခွင့်ရှိမယ်ဆိုတာကျွန်တော်တို့မသိသေးပါဘူး။ဒါပေမဲ့လာမယ့်ရက်ပိုင်းတွေအတွင်းမှာပဲဒီကိစ္စပို့ပြီးတော့ထင်ထင်ရှားရှားမြင်လာမှာပါ။အခုအချိန်ကိုအတွင်ကူးပြောင်းရေးကာလလိုပဲဆိုဆိုဒီ3-4လကတော့ကျွန်တော်တို့အနီးကပ်စောင့်ကြည့်ရပါလိမ့်မယ်။မြန်မာနိုင်ငံမှာဒေါ်အောင်ဆန်းစုကြည်ကိုပြန်လွှတ်ပေးရုံနဲ့မဟုတ်ပဲဒီထက်ပို့ပြီးတော့တိုးတက်မှုတွေရှိတယ်ဆိုတာကိုပြသဖို့အတွက်ကိုလည်းအမေရိကန်ပြည်ထောင်စုကတောင်းဆိုနေပါတယ်။နိုင်ငံတကာအတိုင်းအဝိုင်းကလည်းဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာမှုနဲ့ဒီမြန်မာနိုင်ငံရဲ့တိုးတက်မှုကိုနှိုင်းယှဉ်တိုက်တာတဲ့နေရာမှာဒေါ်အောင်ဆန်းစုကြည်အနေနဲ့ဒီမြန်မာနိုင်ငံရဲ့လုပ်ငန်းစဉ်မှာဘယ်လောက်ထိပါဝင်ခွင့်ရသလဲနိုင်ငံရဲ့အကျဉ်းသားတွေရောနောက်ထပ်ဘယ်လောက်ထပ်ပြီးတော့လွတ်မြောက်မလဲဆိုတာတွေကိုစောင့်ကြည့်နှိုင်းယှဉ်ပြီးတော့သူတို့သုံးသပ်နေကြပါတယ်ရှင်NLD လူမှုထောက်ကူပြုအဖွဲ့ကစောက်ရှောက်ကူညီပေးနေတဲ့ HIV AIDS ဝေဒနာသည်တွေကိုကူညီပေးဖို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကပြောဆိုတိုက်တွန်းပါတယ်။တောင်တကုံမှာစောက်ရှောက်ထားတဲ့ HIV AIDS ဝေဒနာသည်တွေအတွက်ဂေဟာကိုတွားရောက်တွေ့ဆုံအားပေးပြီးတဲ့နောက်အခုသူကပြောဆိုတာပါ။မတ်တိန်ထက်ကဒါကိုဆက်ပြီးတင်ပြထားပါရခင်ဗျာ။
နေချေချုပ်ကလွတ်မြောက်လာပြီးငားရမြောက်နေမှာတော့ဒေါန်ဆန်းစုကြည်ကရန်ကုန်မြို့တကုံမြို့တစ်တောင်ပိုင်းမှာဖွင့်လှစ်ထားတဲ့အိရှိုင်ဘီအန်ဒီအက်စ်အခမဲ့စီကံကအိရှိုင်ဘီအန်ဒီအက်စ်ဝေဒနာရှင်တွေကိုတွားရောက်အားပေးခဲ့ပါတယ်။သူမကိုလာရောက်ကြိုဆိုတဲ့ထောင်ချီတဲ့လူတွေကိုမင်းကုန်းပြောရမှာတော့အကူအညီလိုအပ်နေသူတွေကိုအကူအညီပေးကြပါလို့တိုက်တွန်းလိုက်ပါတယ်။ တနိုင်ငံလုံးမှာအကူအညီလိုအပ်တဲ့သူအများပြားရှိတဲ့ကြားကမှာဒီအိရှိုင်ဘီနဲ့နေထိုင်သူတွေကိုမှရွေးပြီးကူညီထားရတာကလည်းသူတို့ကအကူအညီအလိုအဆုံးလူတွေဖြစ်လို့ဒေါန်ဆန်းစုကြည်ကပြောပါတယ်။ အိရှိုင်ဘီဝေဒနာရှင်နေတဲ့တွေ့ဆုံပြီးမှာတော့စေကပြင်ကလူလူကိုသူမတို့လုပ်ငန်းတွေကိုဆက်ပြီးထောက်ခံပေးဖို့အခုလိုပြောပါတယ်။ကျွန်တော်တို့စိတ်ဓာတ်ရင်းအားတွေဝေးပါ။နောက်ပြီးတော့အမေတို့ရဲ့လုပ်ငန်းတွေကိုကူညီကြပါအိမ်အားတွေနဲ့။ကူညီလိုတဲ့သူတွေကိုကူညီဖို့နဲ့ကိုယ်ဤမန်းနဲ့ပန်းနိုင်ကိုရောက်ဖို့စိတ်သက်အင်အား၊ငွေအင်အား၊လူအင်အား၊လိုအပ်တဲ့အကြောင်းနဲ့ဒါတွေကိုသူမနဲ
ဖွင့်လှစ်ထားတဲ့ဒီအခမဲ့အစည်းအကမ်းမှာHIV/AIDS ဝေဒနာရှင်တရားနီးပါးကိုစောင့်ရှောက်ထားတာဖြစ်ပါတယ်ရှင်။ အုပ်ချုပ်တဲ့မြန်မာစစ်အစိုးရကိုကန့်ကွက်ဆန္ဒပြတာတွေမြန်မာပြည်ရင်းမှာဖြစ်ခဲလာပြီးကန့်ကွက်တာတွေဆန္ဒပြတာတွေလုပ်ရင်လည်းကြီးမားတဲ့ပြစ်ဒဏ်ကိုခံစားရပါတယ်။ဒီအခြေအနေတွေကြားကပဲတက်ကြွလှုပ်ရှားတဲ့လူငယ်တစုနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းလေးတစ်ခုကတော့မြန်မာဒီမိုကရေစီရဲ့အတွက်သူတို့လိုမျိုးဆက်သစ်လူငယ်တွေကိုတိုက်တွန်းအားပေးနေတာပါ VOA သတင်းတောက်ဒန်နီယယ်ရှရက်သတင်းပေးပို့ထားတာကိုကိုအောင်လင်းကတင်ပြပေးပါလိမ့်မယ်ရှင်။ မြန်မာစစ်စိုးရတရားမဝင်ကြောင်းနဲ့မြန်မာနိုင်ငံမှာဒီမိုကရေစီလိုအပ်နေတဲ့အကြောင်းတွေကိုမြန်မာပြည်တွင်းမှာပြန်ပြီးအသိပေးဝေငှမှုတွေလုပ်နေတာကြောင့်သူတို့ဘယ်သူတွေလဲဆိုတာအသိမပေးချင်ကြတဲ့လူငယ်တစုကသူတို့ရဲ့အဖွဲ့လေးကို Generation Wave လို့မည်ပေးထားပါတယ်။အငင်းပွားစရာမြန်မာရွေးကောက်ပွဲနဲ့မြန်မာစစ်စိုးရအနေနဲ့ဥပဒေနဲ့ဘာသာတရားကိုလေးစားလိုက်နာပြီးလူငယ်တွေကိုလည်းအသိအမှတ်ပြုတင်တဲ့အကြောင်းတချင်းဆက်ဆိုကြပါတယ်။ထိုင်မြန်မာနယ်စပ်ကိုရောက်နေတဲ့ Generation Wave ဖွဲ့ဝင်တူဖြစ်တဲ့ဘိုဘိုကတော့တချင်းစီဒီတွေလက်ကမ်းစာရွက်စာတမ်းတွေကိုအာဏာပိုင်တွေမသိအောင်ညှပ်ဖက်တွေမှာမြန်မာပြည်နေရာအနှံ့ဖြန့်ဝေကြတယ်လို့ဆိုပါတယ်။ We have confirmed ကျွန်တော်တို့မှာဘယ်တော့မှလွတ်လပ်စွာထုတ်ဖော်ခွင့်မရှိခဲ့ပါဘူး။ခင်ဗျားတို့အနေနဲ့နိုင်ငံရေးနဲ့ပတ်သက်လို့ပြောမယ်ဆိုမယ်တင်ပြမယ်ဆိုရင်လွယ်လွယ်လေးနဲ့ဖန်ဆီးခံရမှာပါ။စစ်ဆိုးရအ
ရဲ့ဖမ်းဆီးတာကိုခံခဲ့ရပြီးထောင်ထဲမှာတနစ်ကျော်နေခဲ့ရသူတူကတော့မန်ယူပါထောင်ချောင်းမှာတော့ဘယ်လိုလဲဆိုတော့လူတိုင်းကြောက်တာကျွန်တော်လည်းကြောက်တာတစ်ခါကြောက်ဘူးတော့ပို့တော့ကြောက်သေးမြန်မာနိုင်ငံဟာစစ်မှန်တဲ့လူလတ်မှုမရှိတဲ့အကြောင်းလူလူဟာအမြဲကြောက်ရွံ့မှုတွေနဲ့နေနေရတဲ့အကြောင်းပြောဆိုခဲ့တဲ့ဒေါအောင်ဆန်းစုကြည်ကိုသူတို့တွေလေးစားကြည်ညိုတယ်လို့လည်းမန်ယူကဆိုပါတယ်မြန်မာစစ်ဆိုရဟာနှစ်ပေါင်း20ကျော်ကြာမှကျင်းပခဲ့တဲ့ရွေးကောက်ပွဲပြီးရသက်တပတ်လောက်ကြာမှနေအိမ်ချေချုပ်ကဒေါအောင်ဆန်းစုကြည်ကိုလွှတ်ပေးခဲ့တာပါမြန်မာပြည်တွင်းကလူငယ်တွေအကြောက်တရားကကင်းဝေးပြီးဒီမိုကရေစီရေးအတွက်အားပေးနိုင်အောင်သူတို့ရဲ့အမှုပညာစွမ်းအားတွေနဲ့အင်တာနက်ကိုအသုံးပြုလှုပ်ဆောင်သွားမယ်လို့လည်းဘိုဘိုကပြောပါတယ် We cannot say that music can change တင်ဂီတာနဲ့နိုင်ငံကိုပြောင်းလဲနိုင်တယ်လို့ကျွန်တော်မပြောချင်ပါဘူး။ဒါပေမဲ့ကြုံတွေ့နေရတဲ့အခက်အခဲတွေကိုမတူကွဲပြားတဲ့အမြင်နေနဲ့ကျွန်တော်တို့အကြောင်းအရာတွေအများကြီးတင်ပြပေးဖို့လိုအပ်ပါတယ်။ဒီအကြောင်းတွေပေါင်းစုံလာတဲ့ဒီနေ့သူတို့ဖီယာပေးနိုင်ပါပြီ။ကျွန်တော်ဒါကိုယုံပါတယ်။မြန်မာစစ်ဆိုးရရဲ့မကြောခတ်တန်လာတဲ့အုပ်ချုပ်မှုနဲ့လူခွင့်ရေးချုပ်ပေါက်ခံရမှုတွေလူလူကိုရရဆက်ဆက်တပ်ဖြတ်မှုတွေကိုပေါ်ကျူးတဲ့တခြင်းကိုတည်ဆိုရင်မြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီတနည်းရရမယ်လို့ generation wave အဖွဲ့ဝင်တွေကတော့မျှော်လင့်နေကြတာဖြစ်ပါတယ်ခင်ဗျာဘာသာရေးလွတ်လပ်ခွင့်ချိုးဖောက်ခံရတဲ့အစိုးရအဆုံနိုင်ငံ၈နိုင်ငံမှာမြန်မာတရုတ်အီရန်နဲ့မြောက်ကိုရီးယားနိုင်ငံတို့ပါဝင်တယ်လို့အမေရိကန်နိုင်ငံရဲ့ဌာနကထုတ်ပြန်တဲ့ဘာသာရေးလွတ်လပ်ခွင့်အစီအစဉ်သားမှာဖော်ပြပါရတယ်။ဒီအစီအစဉ်သားထုတ်ပြန်တာဟာအပြစ်တင်မှုမဟုတ်ဘဲနဲ့သတိထားပြင်ဆင်နိုင်ကြဖို့ဖြစ်တယ်လို့လည်းအမေရိကန်နိုင်ငံရဲ့ဌာနကဆိုပါတယ်။ဘာသာရေးခွင့်ရေးတွေကိုကာကွယ်ကြတဲ့နိုင်ငံတွေကိုတော့ချီးကျူးထားပါရတယ်။ VOA သတင်းတောက် Davis Scholars ကသတင်းပေးပို့ထားပါရတယ်။ဦးဝင်းပေကတင်ပြပြပါမယ်ခင်ဗျာ။ဘာသာရေးလွတ်လပ်ခွင့်ဟာအခြေခံလူအခွင့်အရေးတစ်ရပ်ဖြစ်ပြီးတော့
American Nanganyai Muwada ye Amridia le phit de lu Nanganyai unyi Hillary Clinton ga pyo ja ba de. We do not intend to act as a judge. ဒီထုတ်ပြန်ကြေညာချက်ဟာတခြားနိုင်ငံတွေကိုဝေဖန်ဖြစ်တင်ပြီးကိုယ့်ကိုယ်ကိုအပြစ်ကင်းကြောင်းပြောဖို့မဟုတ်ပါဘူး။ဘာသာရေးလွတ်လပ်ခွင့်အတွက် American ကအစွန်းကုန်ကြိုးပမ်းနေပါတယ်။တကဘာလုံးမှာဘာသာရေးလွတ်လပ်ခွင့်ရှိစေချင်တာပါ။အကြမ်းဖက်ဖိနှိပ်အုပ်ချုပ်ကြသူတွေကိုဆန့်ကျင်ပြီးဘာသာရေးလွတ်လပ်ခွင့်အတွက်ကာကွယ်ကြသူဇွဲတက်တိရှင်တွေကိုလည်းချီးကျူးဂုဏ်ပြုလိုက်ပါတယ်။ Who around the world persist in practicing their beliefs in the face of hostility and violence.ဘာသာရေးနဲ့ပတ်သက်ပြီးဖိနှိပ်တဲ့နိုင်ငံများအဖြစ်သတ်မှတ်ထားတဲ့ရှစ်နိုင်ငံထဲမှာမြန်မာ၊တရုတ်၊အီရန်နဲ့မြောက်ကိုရီးယားတို့ပါဝင်ကြပါတယ်။တခြားနိုင်ငံတွေကတော့အာဖဂန်နစ္စတန် sorry အရေဗီးယား၊ဆူဒန်နဲ့အီရီထရီးယားတို့ဖြစ်ကြပါတယ်။နိုင်ငံပေါင်း200နီးပါးရဲ့ဘာသာရေးလွတ်လပ်ခွင့်တွေကိုသုံးသပ်ခဲ့ကြပါတယ်။အီရန်နိုင်ငံဟာဘာသာရေးလွတ်လပ်ခွင့်ချိုးဖောက်မှုထိတ်တန့်စီးရင်မှပါခဲ့ပြီးတော့အထူးသဖြင့်ဘဟာအီဘာသာဝင်တွေနဲ့ရှာဘာသာဝင်မဟုတ်သူတွေကိုဖိနှိပ်ခဲ့ပါတယ်။အီရန်သမ္မတမမွတ်အာမဒင်ဂျာဒာဂျူးတွေကိုအလွန်မုန်းတီးဆန့်ကျင်ခဲ့သူဖြစ်ပြီးတော့ဒုတိယကမ္ဘာစစ်အတွင်းဂျာမန်နာဇီတွေကဂျူးတွေကိုသန်းနဲ့ချီသတ်ဖြတ်ခဲ့တာတွေကိုလည်းသေးသိမ်းသွားစေလိုသူဖြစ်ပါတယ်။မြောက်ကိုရီးယားတို့ဘာသာရေးလွတ်လပ်ခွင့်ကိုလုံးဝပေးလိုသူမဟုတ်ပါဘူးလို့ဒီမိုကရေစီလူ့ခွင့်ရေးနဲ့အလို့သမားရေးရာလက်ထောက်နိုင်ငံရေးဝန်ကြီးမိုက်ကယ်ပေါ်စနာကအခုလိုပြောပါတယ်။ The human rights situation inNorth Korea မြောက်ကိုရီးယားရဲ့လူခွင့်ရေးအခြေအနေကတော့အလွန်ဆိုးရွားပါတယ်။ဘယ်ဘက်ကကြည့်ကြည့်မြောက်ကိုရီးယားဟာလူခွင့်ရေးကိုတောက်လျှောက်ချိုးဖောက်ခဲ့ပါတယ်။တရုတ်အစိုးရကတိဘက်ဗုဒ္ဓဘာသာတွေကိုချိမ့်ချောက်ပြီးတော့ခရစ်ယာန်အုပ်စုတွေနဲ့အွေဂါမွတ်စလင်တွေကိုအယားမသွင်းမဲထားတယ်လို့ကလင်တန်ကပြောပါတယ်။အယ်ကိုင်ဒါအကြမ်းဖက်သမားတွေကလည်းဘာသာရေးအဆောက်အဦတွေကိုပြစ်မှတ်ထားနေကြတယ်တဲ့။ဘီရိုနိုင်ငံမှာဂျူးဝတ်ကြောင်းတော်ဆောက်ခွင့်ရတာရဲ့လာအိုဆိုရဝန်ထမ်းတွေကိုဘာသာရေးလွတ်လပ်ခွင့်သင်တန်းပေးဖို့သဘောတူညီမှုရတာရဲ့။နောက်အင်ဒိုနီးရှားမှာဘာသာပေါင်းစုံဆွေးနွေးပွဲပြုလုပ်ခွင့်ပေးခဲ့တာတွေကိုတော့ထုတ်ပြန်ကြေညာချက်မှာချီးကျူးထားကြောင်းပါခင်ဗျာ။မြန်မာနိုင်ငံမှာတောက်တဲ့ကတ်လို့ရှိရင်တည်တတ်တဲ့ဆိုပြီးတော့တောက်တဲ့တွေကိုကြောက်ရွံ့ထိတ်လန့်ကြပါတယ်။ဒါပေမဲ့တောက်တဲ့တွေဟာစိတ်ဝင်စားစရာကောင်းတဲ့သဘောမျိုးပါ။အမေရိကန်ပြည်အောင်စုရဲ့မြို့တော်ဝါရှင်တန် DC ကအမျိုးသားပထဝီပြတိုင်မှာရောက်နေတဲ့နယ်စပ်တောက်တဲ့ပြပွဲအကြောင်းကို VOA သတင်းတောက်ဇူလီမာပေါ်လစီကသတင်းပေးပို့ထားပါတယ်။မတ်ခွန်ညိုကပြန်ပြီးတော့ပြောပြပြီးမှာပါ။တောက်တဲ့တဲ့မျိုးစုံနဲ့လွှမ်းခြုံနေတဲ့ပြကန်းဟာကလေးသူငယ်တွေရဲ့အာယုံစိုက်မှုကိုအထူးရစေနိုင်တဲ့ပြကန်းမျိုးဖြစ်ပါတယ်။တောက်တဲ့တွေဟာစိတ်ကတ်တဲ့ခြေချောင်းတွေနဲ့အတူရုပ်ဖြတ်ရမှာလဲဆရာတဆူအယောင်သွေးတွေအများကြီးနဲ့တကယ့်ကိုစူးရှထက်မြက်တဲ့မျက်လုံးတွေကိုလည်းပိုင်ဆိုင်ပါတယ်။ဒီပြပွဲမှာတောက်တဲ့အမျိုးပေါင်း18မျိုးရှိပြီးတော့တောက်တဲ့အရှင်ပေါင်းက90ကျော်ပါဝင်ပါတယ်။တရိတ်ဆန်ယုံပိုင်ရှင်တောက်တဲ့ပြပွဲတာဝန်ခံ Colin Walker ကသူ့ရဲ့တောက်တဲ့တွေကြောင့်အခုလိုရှင်းပြပါတယ်။ In here we have the largest gecko species on the planet. တောက်တဲ့မျိုးကကမ္ဘာမှာအကြီးဆုံးမျိုးစားပါ။သူတို့ဇာတိကတော့ New Caledonia ကဖြစ်ပါတယ်။တချို့မျိုးစိတ်တွေကတောက်တဲ့အမတွေဟာမိလိုက်ဖို့မလိုပဲကလေးမွေးလို့ရပါတယ်။ကိုယ့်ရဲ့ကိုယ်ပွားကိုကိုယ်တိုင်ဖန်တီးနိုင်တယ်လို့ပြောရမှာပေါ့။တချို့တောက်တဲ့တွေဟာဆယ်စုနှစ်များစွာအသက်ရှင်နေနိုင်ပါတယ်။တချို့တောက်တဲ့ပြောက်တွေဆိုရင်25နှစ်ကနေ40အထိနေနိုင်ကြပါတယ်။ဝါရင်လေးမှာကတ်နေတဲ့တောက်တဲ့ရှိပါတယ်။နောက်တစ်ခေါက်ထဲမှာလည်းနောက်တစ်ကောင်ရှိပါတယ်။သူတို့ကိုကြည့်ရတာဂန္ဓာရတွေကသဲပြင်ကိုကြည့်နေရတယ်လို့ရောထွေးနေတာပါ။ဟောဒီတစ်ရွက်မီတောက်တဲ့ကတော့သူတို့ဟာနံရံတွေမျက်နှာချက်တွေမှာတွေ့ကပ်ပြီးတော့နေတတ်ကြပါတယ်။ဓာရီကတော့တောက်တဲ့တချို့ရဲ့ခြေထောက်တွေကိုပြထားတာပါတောက်တဲ့တွေဟာလူတွေရဲ့အမြင်အာရုံထက်အဆ300ပိုးပြီးမြင်နိုင်ကြပါတယ်တောက်တဲ့ပြကန်းတာဝန်ခံ Colin Walker က particularly at night their vision is သူပြင်းတော့ညပိုင်းနေမှာပါသူတို့ရဲ့အမြင်အာရုံကတွားတွားသတ္တဝါလောကမှာဆိုရင်တော့ထိတ်ဆုံးတာရှိပါတယ်သူတို့လောက်အမြင်အာကောင်းတဲ့တွားတွားသတ္တဝါရဲ့လို့မရှိတော့ပါဘူးကမ္ဘာမှာတောက်တဲ့အမျိုးပေါင်း1250ကျော်ရှိမယ်လို့ခန့်မှန်းထားပေမဲ့နေစရာပျောက်ဆုံးလာမှုကြောင့်တောက်တဲ့မျိုးစိတ်တော်တော်များများဟာသူတို့ရဲ့မျိုးရိုးဗီဇကိုမှတ်တမ်းမပြုစုနိုင်ခင်မှာပဲမျိုးတုံပြောက်ွယ်ခဲချရရတယ်လို့သိပ္ပံပညာရှင်တွေကဆိုပါတယ်ရှင်ဒီတစ်ပတ်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOE TV Magazine စီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9:00ကနေ9:00ခွဲအထိတစ်ချိန်ညနေ9:00ကနေ9:00ခွဲအထိတစ်ချိန်တနေ့ကို2ချိန်ထုတ်လွှင့်ပေးနေပါတယ်လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်သစ်တွေကိုတင်ဆက်ပေးပါအောင်ရှင်အားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ